လေးကိုကြည့်ရှုနေကြတယ်နင်းနေရဲကတငယ်ချင်းများအားလုံးပဲဟုတ်ကဲ့ဒီ file လေးကိုကြည့်ရှုနေကြတယ်နင်းနေရဲကတငယ်ချင်းများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်အခုဒီ file လေးမှာဆိုရင် Adobe Premiere Pro နဲ့ပတ်သက်ပြီးတော့ video တီးဖြတ်တဲ့နည်းလမ်းလေးနဲ့ပတ်သက်ပြီးတော့အခြေခံကြနဲ့အစဉ်လိုက်တင်သွားမှာဖြစ်ပါတယ်အဲ့တော့အခုဒီ video file လေးမှာကြတော့ကျွန်တော်တို့ဒီ basic ပေါ့နော် lesson 1ပေါ့နော် basic lesson 1မှာဆိုရင် Adobe Premiere ကိုဖွင့်လိုက်ပါအခုကျွန်တော်သုံးထားတဲ့ video တီးဖြတ်မဲ့ software က Adobe Premiere Pro 2022ပေါ့နော် Adobe Premiere Pro တိုင်းကတော့ပုံစံလေးတွေအတူတူပဲဖြစ်တဲ့ကြောင့်မလို့ခက်စင်စင်ပုံစံတူတူတွေပဲဒီတိုင်းကြီးပဲပေါ့နော်အဲ့တော့နေရာလေးတွေကွာသွားလိမ့်မယ် web speed လေးတွေကွာသွားလိမ့်မယ် panel တွေထားတာကွာသွားလိမ့်မယ်ဘာမှကိစ္စမရှိပါဘူးကိုကြိုက်တယ်လို့သုံးပါဒါပေမဲ့သဘောတရားလေးတော့သိရမယ်နော် video တီးဖြတ်တာကိုအခုသင်မဲ့ video file လေးကအခြေခံ number 1သင်ခန်းစာဟုတ်နော်အဲ့ဒါဆိုကျွန်တော်တို့ဒီမှာအခုဒါကတော့ကျွန်တော်မြင်ရတဲ့နေရာဒါတွေကတော့ကျွန်တော်တို့ဖွင့်ထားခဲ့တဲ့ဒီ web speed တွေပေါ့နော်ဒါတွေကျွန်တော်ဖွင့်ထားခဲ့တဲ့ဟာတွေ project တွေဟုတ်နော်အဲ့ဒီ project တွေမှာကျွန်တော်နောက်ထပ် project တစ်ခုတည်ဆောက်မယ်ဆိုရင် new project ကိုနှိပ်မယ်ပြီးတာလည်းဒီမှာ project name မှာကျွန်တော်တို့ကရေးလို့ရတယ် PRO Premiere Basic ကိုကြိုက်တဲ့နာမည်ရေးပေါ့နော်ဒါမင်္ဂလာပူဆောင်တွေတီးဖြတ်တာပဲဖြစ်အလူဖိတ်စာတွေတီးဖြတ်တာပဲဖြစ်ဖြစ်အဲဆိုတီးဖြတ်မဲ့သူတီးဖြတ်မဲ့အရာရဲ့နာမည်လေးကိုကျွန်တော်ရေးပြီးသွားလို့ရှိရင်မှာ project name မှာရေးမယ်နော်ပြီးတာနဲ့ create ကိုပဲနှိပ်လိုက်create ကိုပဲနှိပ်လိုက်လို့ရှိရင်ဒါဆိုရင်ကျွန်တော်တို့က Adobe Premiere ရဲ့ web speed ကြီးကိုမြင်နေရပြီဒါကကြတော့ Adobe web speed ပေါ့နော် Adobe web speed ကိုကျွန်တော်မြင်ရပြီဆိုရင်အရင်ဆုံးကျွန်တော်တို့က video တီးဖြတ်ဖို့အတွက်ကြောင့်ကျွန်တော်ဒီ web speed ကိုကျွန်တော်တို့ကဘာလုပ်ထားမလဲဆိုရင်နေရာချထားမှသာလျှင်ကျွန်တော်တို့လိုအသုံးပြုလို့ရမှာဖြစ်တယ်ဟုတ်ကဲ့နော်အဲကျွန်တော်ဘယ်လိုနေရာချမယ်ဆိုရင်ဒီမှာ project ဒီမှာနော် project name နဲ့ project တွေ့တဲ့ဒီ box လေးကိုကျွန်တော် mouse လေးနဲ့ဒီ panel လေးကိုနော် mouse လေးနဲ့ပြီးဟို sorry ဆိုတဲ့နေရာစာသားပေါ်တန်တန်လေးမှာ mouse လေးနဲ့ထားပြီးတော့ဒီစာသားလေးမှာနော်ဒီနေရာတန်တန်လေးကို mouse လေးနဲ့ဖိပြီးတော့ကျွန်တော်တို့ကဘာလို့မလွှတ်လိုက်မယ်โอเคအဲ့ဆိုဒီပေါ်ရောက်သွားပြီเนาะနောက်တစ်ခုကျွန်တော်မလိုအပ်တဲ့ web speed တွေကျွန်တော်ဖြတ်မယ်เนาะအဲ့ဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ဒီမှာမလိုအပ်ဘူး media browser မလိုအပ်ဘူးတစ်ချက်နှောက်တယ် close နှိပ်တယ်နောက်ပြီး library လည်းမလိုအပ်ဘူးဆက်30နှိပ်တယ် close နှိပ်မယ်info လည်းမလိုအပ်ဘူးဆက်30နှိပ်မယ်effect လိုအပ်တယ် effect panel လိုအပ်ဆို effect panel ကို mouse လေးနဲ့ဖိပြီးတော့ကျွန်တော်တို့ဟိုးအပေါ်ဆုံးဒီမှာကျွန်တော်တို့ဒီမှာဒီ project panel ရဲ့အနောက်မှာကျွန်တော်ဒီနားလေးမှာသွားပြီးတော့ပြစ်ထားလိုက်မယ်โอเคဒါဆိုလို့ရှိရင်ဒီမှာဒီလိုမျိုးလေးဆွဲပြီးတော့လဲကျွန်တော်ဒီဘက်လေးဖိပြီးတော့လဲလို့ဆွဲလို့ရတယ်เนาะဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ဒီ web speed ကြီးကိုကျွန်တော်တို့ဒီမျိုးလုပ်တယ်ပေါ့เนาะโอเคဒါဆိုရင်ဒီမှာကြံသေးတယ်နောက်တစ်ခုအနေနဲ့ဒီမှာကျွန်တော် marker လည်းမလိုရတော့အဆက်30နှိပ်တယ် glue နှိပ်တယ် history လည်းမလိုရဘူးအဆက်30နှိပ်တယ်ပိတ်တယ်โอเคအဲ့လိုနဲ့တင်သူဒီလိုမျိုးကျွန်တော်တို့ကဒီမှာဆိုရင် project panel ရဲ့ effect panel နောက်ပြီးဒီ sorry မလိုရဘူးအဆက်30ကိုနှိပ်ပြီးတော့ကျွန်တော်တို့က glue ကိုနှိပ်တယ်effect လိုအပ်တယ် audio မလိုရဘူးပိတ်မယ်နောက်မှလိုရရင်ပြန်ထုတ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်ဒီအပေါ်ဆုံးမှာဆို project panel နဲ့ effect panel effect control panel ဆိုပြီးတော့ panel 3ခုကျွန်တော်တို့ကထားထားတယ်အောက်မှာတော့ဒီလို2ကတော့ဒီ2လေးပဲ2 panel နောက် timeline panel ဒါလေးနဲ့ program panel ဒီ panel အားလုံးပေါင်းဘယ်နှခုရှိတယ်ဆိုရင်6ခုရှိတယ်အဲ့ဒီ panel တွေရဲ့သဘောတရားကိုတို့ကသိလို့ရှိရင်တို့က video တီးဖြတ်ကို AC ပဲကျွမ်းကျင်ပြီเนาะအဲ့တော့ကျွန်တော်ဒီ video file လေးမှာတော့ကျွန်တော်တို့ video တီးဖြတ်တဲ့ခါကြာလို့ရှိရင်ကျွန်တော်တို့ web speed ကိုဘယ်လိုပြင်ထားရမလဲဘယ်လိုချိန်ထားရမလဲဆိုတဲ့အကြောင်းအရာလေးကိုပဲဒီ file မှာအသေးစိတ်ရှင်းပြပေးတယ်ပေါ့เนาะအဲ့တော့တင်ကြီးတို့အနေနဲ့ video တီးဖြတ်တွေကိုကိုက video တီးဖြတ်ကိုလေ့လာခြင်းနဲ့သင်ယူခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့ channel ထဲမှာကျွန်တော်အခြေခံကြနဲ့နေ့စဉ်နဲ့ညသင်သွားပေးမယ် lesson 1 lesson 2 basic ပိုင်းတွေကိုခက်ခက်နက်နက်အစင်လိုက်လေးတွေသင်သွားပြီးမယ်ပေါ့နော်အဲ့တော့ကိုကကျွမ်းကျင်ခြင်းနဲ့ဆိုရင်ကိုတိုင်းကိုလည်း၆ကြည့်ပြီးတော့လေ့လာပေါ့နော်ဟုတ်ကဲ့ပါဒါကြတော့ကျွန်တော်အခြေခံအနေနဲ့ number 1 basic 1လေးကိုသင်ပေးတာဖြစ်တယ်အဲ့ဒါဆိုလို့ရှိရင် basic 1မှာဘာကိုသင်ထားပြီးလဲဆိုရင်ဒီကျွန်တော်တို့ Adobe Premiere ရဲ့ web speed ကိုကျွန်တော်တို့ချိန်ထားလို့နေရာချပြီးတော့เนาะ panel တွေကိုနေရာချမယ်တီးဖြတ်တတ်အောင်လို့ကျွန်တော်တို့ဒီမှာနေရာချထားတာလေးကိုရှင်းပြပေးထားတယ်ပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုရင်ဒီဗီဒီယိုလေးကိုကြည့်ကြတဲ့ကိုမတွေအားလုံးပဲဗီဒီယိုတီးဖြတ်ကိုကခဏနနဲ့အခြေခံကြလေးလာသင်ယူခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့ဗီဒီယိုတွေကိုအခြေခံကနေတော့ lesson 1 basic 1ကနေတော့ဗီဒီယိုတီးဖြတ် basic 1ကနေပြီးတော့အကုန်လုံးကိုမကြော်ဘဲနဲ့ကြည့်သွားပါဒါဆိုလို့ရှိရင်တော့ဒီဟာအကုန်လုံးကိုနားလည်သွားလိမ့်မယ်เนาะဟုတ်ကဲ့ပါအဲ့ဆိုရင်နောက်ထပ်ဗီဒီယိုလေးကိုဆက်ပြီးကြည့်စေချင်ပါတယ်ကျွန်တော်ရဲ့ရှင်းပြမှုလေးကိုကြိုက်နေတတ်တဲ့ဆိုလို့ရှိရင် like and share follow လေး like and share လေးလုပ်ပေးပါပေါ့เนาะအများသိအောင်ကိုယ့်ရဲ့တငယ်ချင်းတွေသိအောင်လို့ပြန်ပြီးတော့ share တင်လုပ်ပေးပါလို့တောင်းဆိုပါရစေဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်